လေးရှားနိုင်ငံကိုမြန်မာအလုပ်သမားတွေပို့ဆောင်တဲ့ဝန်ဆောင်မှုလုပ်ငန်းတွေမှာဗီဇာတွေအမေရိကန်ဒေါ်လာ58ဒေါ်လာကိုမလေးရှားအလုပ်ရှင်ဘက်မှပေးဆောင်ဖို့ပြည်ပအလုပ်ကန်ရှာဖွေရေးလုပ်ငန်းရှင်များအသင်းကတောင်းဆိုသွားဖို့ရှိနေပါတယ်။ဒီအကြောင်းပြေဆုံးကိုတော့ MCN သတင်းတောက်အောင်ကျော်မှုကသတင်းပေးပို့တင်ဆက်ထားပါတယ်ရှင်။မလေးရှားနိုင်ငံကိုတွားရောက်အလုပ်လုပ်ကြမယ်မြန်မာအလုပ်သမားတွေကိုဗီဇာကြီးတိုးမြင့်သတ်မှတ်လိုက်တာနဲ့ပတ်သက်ပြီးပြန်လည်လျှော့ချပေးဖို့ပြည်ပအလုပ်ကန်ရှာဖွေရေးအေဂျင်စီတွေအနေနဲ့ဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်။ဗီဇာကြီး6ဒေါ်လာကနေ58ဒေါ်လာပေးဆောင်ဖို့သတ်မှတ်လိုက်တဲ့အတွက်မလေးရှားနိုင်ငံကိုလှုပ်သားစေလိုမှုကိုမြန်မာနိုင်ငံကပြည်ပအလုပ်ကန်ရှာဖွေရေးအေဂျင်စီတွေကစိုင်းငံ့ထားတာပါ။မလေးရှားဗီဇာကို One Stop Service OSC ဆိုပြီး58ဒေါ်လာပြောင်းလဲသတ်မှတ်လိုက်တာဖြစ်ပါတယ်။နှစ်ဖက်နောက်ဆုံးညှိနှိုင်းမှုတွေအရရခင်မလေးရှားကိုတွားရောက်ခွင့်ရထားသူတွေကတော့6ဒေါ်လာသာပေးဆောင်ရတော့မှာပါ။လက်ရှိကပိတဲ့ကြပြီးတော့ကျွန်တော်တို့ဗီဇာမဝင်ရတဲ့အလုပ်သမားတွေကတော့ကျွန်တော်စီးရေးကောက်ပြီးတော့ကျွန်တော်အများဆုံးဗီဇာဝင်ရရှိရတဲ့တော့အခုကျွန်တော်တို့ကြိုးစားပြီးတော့ဆောင်ရွက်လက်ရှိပါတယ်။ဒီပါအလုပ်ကန်ရှာဖွေရေးအေဂျင်စီတွေအနေနဲ့ဗီဇာကြီးမတူးမြင့်ခင်ကခေါ်ယူထားတဲ့အလုပ်သမား 8,000 ကျော်ရှိနေတာဖြစ်ပါတယ်။ရခေရတော့ကျွန်တော်တို့ OSC နဲ့ပတ်သက်ပြီးဒီကျွန်တော်တို့အင်ဒိုနီးရှားပါရှိပါတယ်။ဒါလုံသားမလေးရှားရဲ့လုံသားစည်းကွက်ရဆိုအင်ဒိုနီးရှားအဒုတိယနေပေါ်တတိယမြန်မာဖြစ်ပါတယ်။မလေးရှားနိုင်ငံကိုတွားရောက်အလုပ်လုပ်ကန်မဲ့သူတွေအနေနဲ့ဝန်ဆောင်အဖြစ်မြန်မာအစိုးရကသတ်မှတ်ထားတဲ့ဒေါ်လာ850ကျားတဲ့မှာဖြစ်ပြီးအချို့သောအေဂျင်စီတွေကတော့အကျွေးစနစ်နဲ့ပို့ဆောင်မှုတွေလည်းရှိနေတာဖြစ်ပါတယ်ခင်ဗျာ။